မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း VNN ရဲ့ဂျွန်လ10ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ VNN Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ data ထည့်သွင်းမှုအမားအယွင်းတွေကြောင့်ချင်းပြည်မှာ smart card တွေရရှိဖို့ခက်ခဲနေပါတယ်။မောင်နှမမြို့ကမ်းခြေမှာဆက်လက်နစ်မြုပ်ပြီးစစ်တပ်မိသားစုဝင်တွေဖြစ်တဲ့ကလေးတွေအမျိုးသမီးတွေပါသွားပါတယ်။သတင်းလွှာတွေထဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ကတင်ပိုက်ထားတဲ့ကချင်ပြည်ဖက်ကတ်နဲ့ဝိုင်းမော်မြို့နယ်ကနေရာတချို့မှာစစ်ကောင်စီတပ်ကဘုံကျဲတက်ခိုက်မှုတွေလုပ်နေတဲ့အကြောင်းသတင်းပေးပို့ချက်စစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနှင်းလာတဲ့ကားကို NMSB AD ကကြားဖြတ်တိုက်ခိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်ရိုက်ကောကစစ်ပေးရှောင်တွေဘာလို့သုံးထက်ကွန်းစစ်ရှောင်နေကြရတာလဲဆိုတာနဲ့ရိုက်ကောအကျဉ်းထောင်ကလွတ်လာတဲ့အကျဉ်းသားတွေဘာကြောင့်ရေရှည်စေကူတမှုတွေခံယူနေကြရတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါမပုံတင်စမကပ်ပြောင်းလဲပြုလုပ်ရမှာတက်ဆိုင်ရာလဝကဌာနအချက်လက်ထည့်သွင်းမှုနာမည်စလုံးပေါင်းမှယွမှုတွေကြောင်းကာယရှိဖို့ခက်ခဲနေတယ်လို့ချင်းလူငယ်များကချင်းဝေါ်မီဒီယာကိုသတင်းပေးပို့ပါတယ်နာမည်မှာစလုံးပေါင်းဒါနဲ့ထမားသွားတာကိုပြင်ဆင်ဖို့ရန်ကုန်မှာရှိတဲ့လဝကယုံတွေကလုံးလို့မရပဲကိုနေထိုင်တဲ့မြို့နယ်လဝကယုံကနေလုတ်တဲ့ data entry ကိုပြင်ရမှာဖြစ်လို့ခက်ခဲနေတာပါအနာတင်စစ်ကောင်စီလက်ထက်မှာမပုံတင်ကိုစမကပ်စနစ်ပြောင်းဖို့ညွန်ကြားလာခဲ့ပြီးနိုင်ငံကူလက်မပြုလို့ရမှာစမကတ်မပြောင်းထားသူတွေကိုပြုလို့ခွင့်ပြုတော့မှာမဟုတ်ဘူးလို့တည်င်းထွက်ပေါ်နေပါတယ်ရခိုင်ပြည်မောင်တော်မြို့နယ်တောင်ပိုင်းအလေတန်ကျော်ကမ်းခြေမှာစစ်ကောင်စီရဲ့မိသားစုဝင်တွေလိုက်ပါလာတဲ့ဆက်လီနစ်မြုပ်ပြီးတော့ပါဝင်တော့တဲ့ကလေးငယ်တွေနဲ့အမျိုးသမီးတွေနဲ့ပတ်သက်ပြီးအလွန်စိတ်မကောင်းဖြစ်မိတယ်လို့အရခတ်တက်တော် AA ရဲ့စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကသူ့ရဲ့ Twitter လူမှုကွန်ရက်ဆာမျက်နှာမှာမနေ့ကရေးသားထားပါတယ်မောင်တော်မြို့အလေတန်ကျော်အနီးပင်လယ်ပြင်မှာနစ်မြုပ်ခဲ့တာဖြစ်ပြီးမောရဝတီနခခလေးနဲ့မြင်းလူနခခကိုစစ်ကောင်စီရဲ့နေကြားဆောင်တပ်ဖွဲ့ဝင်မိသားစုဝင်တွေစီးလာတဲ့ဆက်လီနစ်မြုပ်သွားတာဖြစ်ပါတယ်ဒီလိုဆက်လီနစ်မြုပ်သွားတဲ့အတွက်ကလေးငယ်တွေနဲ့အမျိုးသမီးတချို့ရေနစ်မြုပ်ပျောက်ဆုံးနေတယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်တယောက်က live link ခဲ့တာဖြစ်ပါတယ်စစ်ကောင်စီနဲ့တော်လှန်ရေးအားစုတို့ကြားပြပခဖြစ်ပွားမှုပုံများတဲ့ရေးမြုပ်နယ်နဲ့တထုံမြုပ်နယ်တို့တွေမှာကယ်ဆယ်ရေးလုပ်ငန်းတွေကိုနေရာကန့်တတ်နဲ့ပဲဆောင်ရွက်နေရတယ်လို့ကယ်ဆယ်ရေးအဖွဲ့ဝင်တွေကပြောပါတယ်အခုရက်ပိုင်းတွင်ရေးမြုပ်နယ်မှာစစ်ကောင်စီကနေရောညပါစစ်ဆေးမှုတင်းကျပ်ထားတဲ့အပြင်လူနာပို့ဆောင်ရမှာလဲဆရာဝန်ပါရှိမှဖြတ်တန်းတော်လှန်ခွင့်ပြုရာကြောင်မြို့ပြနဲ့ဝေးတဲ့နေရာမှာကယ်ဆယ်ရေးလုပ်ငန်းမလုပ်ဆောင်နိုင်ဘူးလို့ကယ်ဆယ်ရေးအဖွဲ့ဝင်တွေကပြောပါတယ်ကချင်ပြည်ဝိုင်းမော်မြို့နယ်ခတ်ချိုရွာကဘုံကြီးကျောင်းတချောင်းနယ်အရက်သားနေအိမ်တွေပေါ်ဂျွန်လ၈ရက်နေ့မနက်ပိုင်း၉နာရီဝန်းကျင်လောက်ကလက်နက်ကြီးကြီးတွေကြားရောက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ခတ်ချိုရက်ွက်ထဲမှာရှိတဲ့ဝေလူဝန်ဆိုတဲ့ဘုံကြီးကျောင်းနယ်နေအိမ်တစ်လုံးပေါ်လက်နက်ကြီးကြားခဲ့တာဖြစ်ပြီးဘုံကြီးကျောင်းထဲမှာကြားခဲ့တဲ့လက်နက်ကြီးနှလုံးကတော့ပောက်ကွဲတာမျိုးမရှိလို့လူထိခိုက်မှုတွေမရှိခဲ့ဘူးလို့ဆိုပါတယ်လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တဲ့ဝေလူဝန်ဘုံကြီးကျောင်းတစ်ဝိုက်မှာအရက်သားတွေနေထိုင်ကြတာဖြစ်ပြီးလက်နက်ကြီးကတော့ဘယ်အဖွဲ့အစည်းကပြစ်ခတ်လိုက်တဲ့လက်နက်ကြီးဖြစ်တယ်ဆိုတာကိုတော့အတိမပြုနိုင်သေးဘူးလို့ဆိုကြပါတယ်။ဒါပေမဲ့အခုလိုမျိုးလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်ဝေလူဝန်ဘုံကြီးကျောင်းကဦးစင်းနဲ့ကိုရင်တွေအပါဝင်ဘုံကြီးကျောင်းအနီးတစ်ဝိုက်မှာနေထိုင်တဲ့အရက်သားတွေကတော့ဘေးလွတ်ရာကိုရွှေ့ပြောင်းပေးထားရတယ်လို့ဆရာတော်တပါးကမိန့်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါ။ကချင်ပြည်ကကြောက်စိမ့်ထွက်တဲ့ဖက်ကန့်ဒေသတက်မဟာကူနဲ့ဝိုင်းမော်မြို့နယ်ထဲမှာရှိတဲ့ရွာတချို့မှာစစ်တပ်ကဘုံကျဲတိုက်ခိုက်နေတယ်လို့ဆိုပါတယ်အသေးစိတ်အခြေအနေကိုတော့ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်ဖကန်ဒေတာကချင်လွတ်လပ်ရေးတပ်မတော် KIA တပ်မဟာ9နဲ့တိုင်ရင်6အပါဝင် KIA ပူးပေါင်းတပ်တွေနေမြေစိုးမိုးထားပြီးဖြစ်တဲ့
ဝိုင်းမော်မြို့နယ်ထဲမှာရှစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်တာတွေဆက်တိုက်လှုပ်ဆောင်နေပါတယ်တိုက်ပွဲငြိမ်သက်သွားတာတလားကျော်ကြာမြင့်လာပြီဖြစ်တဲ့ဖားကန့်ဒေတာမှာရှစ်ကောင်စီတပ်တွေကဇွန်လ9ရက်နေ့ည10နာရီလောက်မှာဂျက်လင်ရင်နစည်းနဲ့တပ်မဟာ9နဲ့တရင်6နေရာတွေမှာတပြိုင်နက်လာရောက်ဘုံကျဲတိုက်ခိုက်သွားတယ်လို့ KI နဲ့နှိစက်တဲ့ဖားကန့်ဒေတာကန်တူက KNG ကိုပြောပါတယ်ရေရေရေမနခဏနာရီရှင်းနာရီလောက်ရှိပြီတယင်း6မှာတနေရတမ္မ9မှာတနေရကြမှာလည်းလူတည်ရတယ်ထိခိုက်ပျက်စီးတာတော့လုံးဝမရှိဘူးလို့ပြောပါတယ်ခမန်းပြလာပစ်တာဆိုတော့ထိခိုက်တာမရှိပါဘူးဂျက်ဖိုက်တာနဇီဟုတ်တယ်စစ်တပ်ဘက်ကနေဂျက်လင်နဇီနဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တာကြောင့်တမ္မ9နေမြင်တဲ့တယင်း6နေရာတချို့မှာလေရင်ဘုံကြားရောက်ပောက်ကွဲမှုတွေရှိခဲ့ပေမဲ့ထိခိုက်ပျက်စီးတာတွေမရှိခဲ့ဘူးလို့ပြောပါတယ်အခုလိုစစ်တပ်ကနေညာသွင်းချင်းလာရောက်ဘုံကျဲတိုက်ခတ်ခဲ့တာပြီးခဲ့တဲ့မတ်လအတွင်းတိုက်ပွဲမှာ KNPDF တပ်ထံအညံ့ခံဝင်ရောက်လာတဲ့ရဲအုပ်တူဇွန်လ9ရက်နေ့ဖားကန့်ပြူဟာကုန်းနဲ့ထွက်ပြေးလွတ်မြောက်သွားတာကြောင့် KN တပ်တွေရှိတဲ့နေရာဘက်ကိုဦးတည်ပြီးတော့လာရောက်ဘုံကျဲတိုက်ခိုက်သွားတာဖြစ်နိုင်တယ်လို့ဖားကန့်ဒေတာကနေကသုံးသပ်ပြောဆိုပါတယ်။ဒါ့အပြင်မတ်လအတွင်းမှာပဲ KN ပူးပေါင်းတပ်တွေနေမြေစိုးမှုထားပြီးဖြစ်တဲ့ဝိုင်းမော်မြို့နယ်တွေကအောင်မြင့်တဲ့အောင်မြင့်နဲ့နေရာတွေမှာစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်တာတွေဆက်လက်လှုပ်ဆောင်နေသေးတာကြောင့်ထိခိုက်ပျက်စီးတာတွေကြုံနေရတယ်လို့ဝိုင်းမော်ဒေတာကန်အမျိုးသားတယောက်က KNG ကိုဆက်ပြောပါတယ်။မနေ့ညကလည်းပြစ်တနေ့ကလည်းပြစ်အဲ့လိုပြစ်နေလို့ရွာလမကြီးပေါ်မှာရှိတဲ့နေအိမ်တွေတော့တော်တော်ပျက်စီးနေပြီ။လက်နက်ကြီးကဈေးနေရာတွေမှာတော့ကျတယ်။မနေ့ကလည်းပြစ်တယ်။မနေ့ညပြစ်တာကဘယ်ဘက်ထိတာလဲတော့တေချာမသိရသေးဘူး။ဝိုင်းမော်မြို့နယ်အနီးနေရာမှာကျန်ရှိနေသေးတဲ့ခလာရ58တက်ရင်ကနေဒီကနေ့ဇွန်လ10ရက်နေ့မနက်ပိုင်းအထိကိုလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတယ်လို့ဝိုင်းမော်ဒေတာကဏ္ဍကပြောပါတယ်ခင်ဗျာစစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနင်းလာတဲ့ကားကို NMSPAD ကဂျားဖြတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်အပြည့်အစုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကဆက်ပြီးတော့တင်ဆက်ပေးပါမယ်ရှင်မွန်ပြည်နယ်ဥတောင်မြို့နယ်ရောင်းတောင်ကျေးရွာနေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနင်းလာတဲ့ကားတွေကိုမွန်ပြည်တိုင်းပါတီဆီအနာရှင်တိုက်ဖြတ်ရေး NNSP အဒီအဖွဲ့ကရပ်ပြတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါစီးနင်းလာတဲ့ကားကိုမူတောင်တံပြစ်ရက်ကလန်ရောင်းတောင်ကျေးရွာနေမှာ NSP AD ကမနေ့ကမွန်လပိုင်းချိန်မှာရပ်ပြတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကအခုလိုပြောထားပါတယ်ဟာကျေကနဲ့လာတဲ့ကားစကားတွေကိုကျွန်တော်တို့လူပဲကရပ်ပြတိုက်ခိုက်ပြီးတော့သူတို့ကမောင်းပြေးတော့တယ်သူတို့စစ်ကောင်စီဘက်ကတယောက်ကြားပြီးတော့တန်ရရသူတွေလည်းရှိတယ်လို့ကြားတယ်။မိနစ်ပိုင်းချိန်ခါကြာမီတဲ့နှစ်ဖက်တိုက်ခိုက်မှုအပြီးမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ကားနဲ့ရောက်ရှိလာပြီးတော့လုံခြုံရေးတိုးမြင့်လိုက်တယ်လို့ဒေသခံတို့ကခုလိုပြောထားပါဗျ။လူကြီးညမညာစစ်တမ်းစီအနာမှာပြေးကြတာခဏပဲလို့ကျွန်တော်ထင်တယ်။အဲ့ဒီနေရာကိုစိန်ကဲနဲ့ကျွန်တော်ဖျက်လာတယ်။လမ်းလေခေါင်းမှာစစ်သားဝတ်ဆောင်နဲ့အလောင်းတလောင်းတွေ့လိုက်တယ်။ပြီးခဲ့တဲ့မတ်လ14ရက်နေ့မှာလေကမ္ဘာ့မြို့နယ်မြေရဲစခန်းမှုဖြစ်သူမောင်းနှင်လာတဲ့ကားကို NNSP AD ကနေကွာလာနဲ့ရောင်းတောင်ကျေးရွာကြားမှာဂျက်ဖြတ်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးတဲ့နောက်မှာကျေးရွာတွေကိုမိရှုပြေးမယ်လို့စစ်ကောင်စီဘက်ကနေခြိမ်းခြောက်ပြောဆိုမှုတွေရှိနေပါတယ်ရှင်။ Greenie ပြည်လွိုက်ကော်မြို့မိုင်းလုံးရပ်ကွက်မှာနေတဲ့ပြည်သူ900နီးပါးလောက်ဟာဂျွန်လပထမအပတ်ကစပြီးတော့ထပ်မံစစ်ပေးတိမ်းရှောင်နေကြပါတယ်။အဲ့ဒီစစ်ပေးရှောင်တွေအတွက်အကူအညီတွေလိုအပ်နေတယ်လို့ဒေသထဲမှာရှိတဲ့အကူအညီပေးနေသူတွေကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာအတင်ဆက်ထားပါတယ်။ကရင်နီပြည်မှာပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကစတင်လိုက်တဲ့တစ်လေလုံးစစ်စင်ရဲ့အချိန်ကစပြီးလက်ကော်မြို့မိုင်းလုံးရပ်ကွက်ထက်ကနေထိုင်သူတွေကစစ်ပီးရှောင်ခဲ့ကြရပါတယ်သူတို့ဟာခုနှစ်မေလနောက်ဆုံးပတ်ထဲမှာပဲနေရက်ကိုပြန်လာခဲ့ကြပြီးခုဇွန်လထဲမှာပဲထပ်စစ်ပီးရှောင်နေကြရတာပါသူတို့ထပ်ပြီးစစ်ရှောင်ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးမိုင်းလုံးရပ်ကွက်ကထပ်စစ်ပီးရှောင်နေရသူတယောက်ကခုလိုပြောပါတယ်အဲ့မှာလူနေစုလောက်ပဲကျန်တယ်ပေါ့အဲ့လိုလူနေစုကြံတဲ့ဟာကိုခါကြတော့စစ်တပ်ကဘယ်လိုလုပ်လဲဆိုတော့တခါလေကြားလို့ရှိရင်မထင်လို့အဲ့လိုမျိုးပေါ့နော်ချိတ်ချောက်တာရှိရဲ့ပြီးတော့လမ်းကြောင်းဆိုလည်းသူတို့ရဲ့စစ်တပ်ကနေပြီးတော့အဲ့ဒီရက်ကွက်နားမှာဆိုလို့ရှိရင်သူတို့တက်ဆွဲထားတာနေရာတော်တော်များများရှိရပေါ့နော်အဲ့မှာသူတို့မမြင်ရတဲ့လမ်းကြောင်းတွေပါလို့ဆိုလို့ရှိရင်သူတို့မိုက်ထုံထားတယ်သူတို့မြင်ရတဲ့လမ်းကြောင်းသူတို့ဖြစ်တော့သူတို့ကင်ပေါ်ဝဲတယ်သူတို့တက်ဆွဲတာအနေမှာပြကဆုံးမြင်းနေရာတွေတော့ပဲမိုင်းမထောက်မထောက်ထားတော့တချို့ပြည်သူတွေအနေနဲ့ခါကြမနေရတော့ရှောင်ချရရှိရပါတော့ပြောပြတာပေါ့စစ်ကြောင်ထိုးတာတော့စစ်တပ်ကတော့ထိုးမှာပဲလေနော်
သူ့တဘောတဘာဝအရာတော့ရှောင်းတာတော့တရွာလုံးတော့ရှောင်းရပါပဲလေနော်မိုင်လုံးရက်ွက်နေပြည်သူတွေဟာ2022ခုနှစ်ဇွန်လတုန်းကတကြိမ်2023ခုနှစ်နိုဝင်ဘာလမှာတကြိမ်နဲ့အခုဇွန်လပထမပတ်မှာတကြိမ်စုစုပေါင်း3ကြိမ်စစ်ပေးရှောင်နေကြရတဲ့သူတွေဖြစ်ပါတယ်။အဲ့ဒီစစ်ပေးရှောင်နေအတွက်စာဝတ်နေရေးတွေအပါအဝင်ငွေကြေးအကူအညီတွေလိုအပ်နေတယ်လို့ကရီနီဒေတာထဲကတည်င်းချင်းမြေတွေကဆိုကြပါတယ်။ဒါအပြင်စစ်ရှောင်တွေထဲကတချို့ဟာအိုးမဲ့အိမ်မဲ့ဖြစ်ကုန်ပြီးအများစုကတက်ကြီးရွယ်အိုးကလေးတငယ်ကိုဝန်ဆောင်တို့တိုင်မိခင်မတန်ဆွမ်းနာတာရှည်ယောဂတဲ့တွေလည်းပါဝင်တာကြောင့်အကူအညီအမြန်ရဖို့မျှော်လင့်နေကြတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ကြောင်ကြားတဲ့နေရာကတော့အဆုံပဲဗျာ။ဟိုဟာဒီရှမ်းပြည်နယ်တောင်ပိုင်းဘက်ပေါ့နော်။အမပင်လောင်းတို့အံပန်းတို့ရှောင်တဲ့လူလည်းရှိရဲ့တချို့ဆိုလို့ရှိရင်စီစာကိုရှောင်ရတယ်စီစာကိုရှောင်ပြီးတော့မှအဲစီစာနာတတ်ပဲဖြစ်လို့နောက်တစ်ခေါက်ပြန်ရှောင်ရတယ်လည်းရှိရဲ့ပေါ့နော်။အဲအဲ့လိုမျိုးလည်းရှိရဲ့တချို့ခါကျတော့လည်းဒီဒီမော့စုဖတ်တယ်ကရှောင်တာလည်းရှိရဲ့ပေါ့။ဒါမင်းဒီမော့စုဖဲထဲတော့နေတာပေါ့။ရှောင်ခိုင်းတာကစစ်တပ်ဖက်ကပေါ့နော်။စစ်တပ်ဖက်ကနေပြီးတော့မှဒီအနေရမှာဆိုလို့ရှိရင်စစ်တပ်ရဲ့စစ်တပ်ကအဲ့နာမှာတတ်ထိုင်ချတော့ဒီတတ်ထိုင်ချတဲ့စစ်တပ်အနေနဲ့တော့အရင်မပြောတာပေါ့။ဘယ်တော့မပြောပေါ့။အဲ့လိုမျိုးလောက်တာပေါ့။လက်တလို့မိုင်လုံးရွက်ွက်ရှိရွှေလဲဝါပေါကြီးချောင်း GTC တက်ကတူတောင်စင်းအနောက်ချမ်းနဲ့ရတနာတီရီတောင်ပေါ်နေရာတွေမှာစစ်ကောက်စီတက်ကတပ်ဆွဲထားပြီးကရီနီတော်လိုင်းအင်အားစုတွေနဲ့တိုက်ပွဲပြင်းထန်နေတယ်လို့ရှေ့တတဲ့ဒေသကြီးတွေကဆိုပါတယ်ကရီနီပြည်လွိုက်ကော်မြို့အကျဉ်းထောင်ကနေလွတ်လာတဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးကျန်းမာရေးစစ်ဆေးမှုတွေကိုခံယူပြီးတော့အတော်များများဟာရေရှည်ဆေးကုသမှုတွေကိုခံယူနေရတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းတွေကပြောပါတယ်။ဘာကြောင့်ရေရှည်ဆေးကုသမှုကိုခံနေရတာလဲ?အကျဉ်းသားတွေရဲ့အစိတ်ပိုင်းခန္ဓာပိုင်းကျန်းမာရေးအခြေအနေကဘလို့ရှိနေသလဲ?သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်။ထောင်တွင်နေဆက်မှုရိုက်နှက်မှုအစာရေစာဖြတ်တောက်မှုစတဲ့လူခွင့်ရင်ချိုးဖောက်မှုတွေကြောင့်နိုင်ငံရေးအကျဉ်းသားတွေကကျန်းမာရေးချိုးတက်မှုတွေခံစားနေကြပါတယ်ဒီလိုကျန်းမာရေးချိုးတက်မှုတွေခံစားနေရပေမဲ့ထောင်ထဲမှာစေကူတာခွင့်လည်းမပေးတာကြောင့်ပြန်လွတ်လာတဲ့အချိန်မှာကျန်းမာရေးစစ်ဆေးမှုခံယူနေရတာဖြစ်တယ်လို့ကရီနီနိုင်ငံရေးအကျဉ်းသားများအစည်းအရုံး KPPA အဖွဲ့ဝင်ကိုထားဖို့ကပြောပါတယ်ဒီကျမကြီးရလေကိုဘယ်လိုပြောမလဲဒီကျွန်တော်တို့ပြန်ထွက်လာပြီဆိုရင်ပေါ့နော်လူကတော့တေချာတလောက်တော့ဒီစက်တက်ကအဂျင်တာတယောက်ပြန်မလို့ခင်တော့သူတို့ဒီကြည့်ကောင်းတဲ့အစင်ထိသူတို့ယူဆိုင်တာပေါ့နော်ဒါထုံးစံပဲသူပြင်မဲ့ဒီထောင်ကနေပြန်ထွက်လာတဲ့လူထိုင်ကဒီကျမကြီးစစ်စစ်ချဲ့ပြန်လောက်ရတယ်အဲ့လိုလုတ်ပြီးတော့ဒီအဖြစ်များတာဒီအမှုတွေနိုင်ငံရေးအမှုတွေနဲ့ပေါ့နော်ထောင်ချပြီးပြန်ထွက်လာတဲ့လူအများစုကတော့ဒီရေရှည်ကျမကြီးနဲ့ဆိုင်တဲ့ကုသမှုတွေဆက်လုပ်ရတယ်ပေါ့နော်ဒါတော့လူတိုင်းညီပါပဲအခုပြန်လွတ်လာတဲ့လူတွေပေါ့2021ခုနှစ်ဖေဖော်ဝါရီလတနေ့ကနေ2024ခုနှစ်ဇွန်လ4ရက်နေ့အထိကာလအတွင်းပြန်လွတ်လာတဲ့နိုင်ငံရေးအကျဉ်းသားအယောက်900ကျော်ဟာကျန်းမာရေးစစ်ဆေးမှုတွေလုပ်ခဲ့ရတယ်လို့ဆိုပါတယ်။နိုင်ငံရေးအကျဉ်းသားတွေဟာလူအခွင့်ရေးချိုးဖောက်မှုကိုအမျိုးမျိုးခံခဲ့ရတဲ့အပြင်တခြားမှုတွေလိုလျှော့ရက်ပေးတဲ့လေးဖို့တဖို့လင်းနစ်စီရင်ချက်ချသူတွေကိုတနည်းလျှော့ပေါခြင်းစံနှုန်းကိုလည်းခံစားခွင့်မပေးဘူးလို့ကိုထားဖို့ကဆက်ပြောပါတယ်။တော်ကထူးခြားမှုတွေနဲ့ပါလာတာအခုရေးအမတချို့တလေဆိုဒီခေါင်းပိုင်းဆိုင်ရာမှာဒီအထူးတားတဲ့ပုံစံရှိရတချို့တလေကဒီအခုဆိုရင်အမတယောက်ရှိတယ်ဗောနော်သူဆိုရင်အခုတကယ်စီရင်တက်ပြီးခွဲစေးရမယ့်အခြေအနေရှိတယ်အမကျွန်တော်တို့ဒီအမှုတွဲတွေမှာဆိုရင်လည်းဒီနှလုံးနဲ့နှလုံးအားနဲ့ပုံစံဗောနော်ဒီအတွင်ပိုင်းဆိုင်ရာမှာဒီအတွင်နဲ့တက်ဆိုင်တဲ့ကုသမှုတွေလုပ်နေရတာရှိတယ်ဗောအဲ့လိုမျိုးတွေရှိရဗျာလွိုက်ကော်ကျင်းထောင်ကနေလွရက်စစ်ပြီးဇွန်လ4ရက်နေ့ကပြန်လွတ်လာတဲ့အကျဉ်းသား6ယောက်ထဲမှာနိုင်ငံရေးအကျဉ်းသားမျိုးသမီးတစ်ယောက်ပဲပါဝင်တယ်လို့ KPPA ကဆိုပါတယ်။ဒါအပြင်လွိုက်ကော်ကျင်းထောင်မှာလည်းလွမိတ်မကျသေးတဲ့နိုင်ငံရေးအကျဉ်းသားအယောက်900နီးပါးလောက်ကျန်ရှိနေပြီးလက်တလောမှာထောင်ဝင်စာပိတ်ခံထားရတဲ့အပြင်နေ့စဉ်နဲ့အမျှလူခွင့်ရေးချိုးဖောက်မှုတွေကြုံနေရတယ်လို့အကူအညီတွေလည်းလိုအပ်နေတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းတွေကပြောပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။